အမလေးရပါဒီဥစ္စာပါနေတဲ့တောက်နေမှာမဟုတ်တဲ့ဟာကြီးဂျပန်ထက်လေဒီဥစ္စာအထက်40မဟုတ်ပါဘူးဟုတ်လားဟောအထက်40လားI'm going to go to the house. I'm going to go to the house.